ဒီလိုတင်တဲ့ပို့ချမှုကိုအောက်တိုဘာလ9ရက်နေ့ကနေခုနှစ်ရက်နေ့အထိ အထွေထွေအုပ်ချုပ်ရေးမှုနဲ့ကော်မရှင်ဝန်ထမ်းတွေပါတယ်ကော်မရှင်အဖွဲ့ဝင်40ရှစ်ဦးကိုပို့ချပေးမှာဖြစ်ပါတယ်အဲ့ဒီ40ရှစ်ဦးကနေမြို့နယ်အဆင့်သင်တန်းတွေကိုအဆင့်ဆင့်ပြန်လဲပို့ချပေးသွားမှာဖြစ်ပါတယ်အခုလိုသင်တန်းပို့ချမှုနဲ့ပတ်သက်ပြီးပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ရုံးကလက်ထောက်ညွှန်ကြားရေးမှုဦးမိုးစောကအခုလိုပြောပါတယ်မဲယုံစပြီးတော့ခုနှစ်အချိန်
နေစဉ်ထူးခြားတဲ့သတင်းတွေကိုအချိန်ညက်တပြေးညီတင်ဆက်ပေးနေတဲ့ Level Up TV ရဲ့သတင်းစီစဉ်ပုံမှန်ဆက်ကိုပုံမှန်ဆက်ချစ်တို့နဲ့တရားစွဲဆိုခံခဲ့ရတာဖြစ်ပြီးအခုလိုထောင်နှံတွေချမှတ်ခံခဲ့ရတာဖြစ်ပါတယ်တရားတွင်ထူးခြားသတင်းတွေကိုစူးစီးတင်ပြတဲ့ Level Up TV ရဲ့နေစဉ်သတင်းစီစဉ်ဒီနေ့လာနေမှာတော့ Facebook လူမှုကွန်ရက်တွေမှာလူကြိုက်များနေတဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ Facebook Tiger ရုပ်သံစီစဉ်ဒီဘက်တွင်ကျင်းပခဲ့တဲ့ခန္ဓာစီစဉ်တွေလှုပ်ရှားမှုအကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ Inside Myanmar ရုပ်သံစီစဉ်ကိုတော့အင်ကာနေမှာတင်ဆက်ပေးနေပါတယ်ဘုံတုံးနေမှာတော့ထင်ရှားတဲ့ပုံကိုယ်တွေအမှုပညာရှင်တွေနေပယ်တကူမှာကျွမ်းကျင်တဲ့သူတွေရဲ့အကြောင်းကိုမင်းမြန်းတင်ဆက်ပေးနေတဲ့ Meet the Person ရုပ်သံစီစဉ်နောက်ဆုံးပေါ်နည်းပညာတွေကိုတင်ဆက်ပေးနေတဲ့ Beyond Technology နဲ့ Public Boy ရုပ်သံစီစဉ်ကိုတော့ Celebrity နေမှာကြည့်ရှုရမှာပါတောက်ကြနေမှာတော့ဂျပန်တွင်းဖြစ်ပွားခဲ့တဲ့မူကင်းဖြစ်ရက်တွေကိုသုံးသပ်တင်ပြပေးနေတဲ့ Crime Report ရုပ်သံအစီအစဉ်တနင်္လာနေ့အတွက်ဂျပန်တွင်းဘောလုံးပွဲပွဲစဉ်တွေကြောင်းကျယ်ပြန့်စွာသုံးသပ်တင်ပြထားတဲ့ Football Talk Show ရုပ်သံအစီအစဉ်နဲ့နောက်ပတ်ကြေးတနင်္လာနေ့မှာတင်ဆက်မယ့်ရုပ်သံသတင်းမှတ်တမ်းအစီအစဉ်ပြည်တွင်းမှာလက်လောဖြစ်ပေါ်နေတဲ့အကြောင်းအရာတွေကိုသက်ဆိုင်ရာကြွမ်းကျင်သူတွေနဲ့နိုင်နိုင်ချွတ်ချွတ်မေးမြန်းထားတဲ့ exclusive interview ရုပ်သံအစီအစဉ်နဲ့လာမယ့်ရွေးကောက်ပွဲမှာမဲပေးကြမဲ့သူတွေအတွက်မဲပညာပေးအစီအစဉ်ဖြစ်တဲ့ Election Talk ရုပ်သံအစီအစဉ်တွေကိုတင်းတင်းနေမှာကြည့်ရှုနိုင်ပါတယ်။အကြောင်းအရာစုံလင်လာတဲ့ရုပ်သံအစီအစဉ်တွေပြင်ထူးခြားဆန်းသပ်ပြီးရသမျိုးစုံတင်ဆက်ပေးမဲ့ရုပ်သံအစီအစဉ်ကောင်းများစွာကို Level Up TV ကဆက်လက်တင်ဆက်သွားဖို့ရှိပါတယ်။